ကိုလိုက်ရင်ငွေကိုရစီရွေးတို့တွေကရုံးလုံးမရရင်လူတွေကသိပြီးမချိုက်ချင်ဒီတော့မဲ့စိတ်တဲ့ကြာလာပြီးမထားပဲအိမ်ပြန်အဖတ်ကိုဆဲလို့မပြစ်နိုင်ရသားတို့များတဲ့စိတ်ကအလောက်ကမပြီးသေးခီးဝဲကိုမအားပဲလိမ့်ပြန်သာယာပြီးလာပါတဲ့နေရာတစ်ခုဘဝရဲ့နေပါ ပါရှိတယ်ကြည်လိုက်မင်းပါအောင်ခံစားလေမင်းကိုညဉ့်ညံ့မှုပေးနိုင်တာပါရှိတယ်မင်းကလေးလားမင်းမိသားစုလားမင်းမိမလား